compressor သည်အအေးပြုစနစ် refrigeration system အတွင်းတွင်ဖိအားကိုမြင့်တက်စေသောကိရိယာပန့်အဖြစ်လုပ်ဆောင်သည်၎င်းသည်အအေးပြုဓာတ်ငွေ့ refrigerant gas များကိုအေးသောအချမ်း cold side မှပူသောအချမ်း hot side သို့ပို့ဆောင်ပေးသည်အပူများကိုစုပ်ယူပေးသောကွိုင် evaporator အတွင်းတွင်အအေးပြုဓာတ်ငွေ့အရည် refrigerant liquid များသည်အပူများကိုစုပ်ယူလိုက်သောကြောင့်အငွေ့ပြန်သွားသောအအေးပြုဓာတ်ငွေ့ refrigerant gas များသည်လေသန့် heat ကိုထပ်မံမစုပ်ယူမီအချိန်တွင် evaporator အတွင်းမှထွက်ခွာသွားရန်လိုအပ်သည် evaporator အတွင်းတွင်အအေးပြုဓာတ်ငွေ့အရည် refrigerant liquid မှအအေးပြုဓာတ်ငွေ့ refrigerant gas အဖြစ်သို့ပြောင်းလဲစေသောလေသန့် heat of vaporization ကိုစွန့်ထုတ်ခြင်းကိုထိုအအေးပြုဓာတ်ငွေ့ refrigerant gas ကိုအေးခံခြင်း cooling နှင့်အငွေ့မှအရည်အဖြစ်သို့ပြောင်းလဲစေခြင်း condensation ပြုလုပ်ခြင်းတို့ဖြင့်ပြုလုပ်နိုင်သည်လေသန့် heat of vaporization ဆိုသည်မှာအရည် liquid အဖြစ်မှအငွေ့အဖြစ်အငွေ့ gas သို့မဟုတ် vapor အဖြစ်သို့ပြောင်းလဲစေသောအပူကိုဆိုလိုသည်အေးပြုခြင်းကိုပြုလုပ်ပေးသောကြားခံပစ္စည်းသို့မဟုတ်အေးပြုဓာတ်ငွေ့ refrigerant gas ကိုဖိသိပ်ခြင်းဖြင့်အငွေ့မှအရည်အဖြစ်သို့ပြောင်းလဲခြင်းကိုပြုလုပ်နိုင်သည်ကျွန်ုပ်တို့သည်အရာဝတ္ထုတစ်ခုပေါ်တွင်ဖိအားတက်ရောက်လိုက်သောအခါထိုအရာဝတ္ထု၏အပူချိန်ပါမြင့်တက်လာသည်ထို့ကြောင့်ကျွန်ုပ်တို့သည်ထိုအရာဝတ္ထု၏အငွေ့မှအရည်အဖြစ်သို့ပြောင်းလဲပေးသောအပူချိန် condensing temperature ကိုပါတပါတည်းမြင့်တက်စေသည် condensing temperature ကြောင့်ပင်လျှင်ပင်လယ်ရေ sea water ကိုအပူများစွန့်ထုတ်ပေးသောကိရိယာ condenser တွင်အသုံးပြုလာကြသည် compressor သည်အေးပြုဓာတ်ငွေ့ refrigerant gas များကိုဆက်လက်လည်ပတ်စေပြီးဖိအားမြင့်အချမ်း high pressure side နှင့်ဖိအားနိမ့်အချမ်း low pressure side တို့တွင်လိုအပ်သောဖိအားကိုရရှိအောင်လှုပ်ဆောင်ပေးသည်အေးပြုစနစ် refrigeration system တွင်အမျိုးအစားများစွာသော compressor များကိုအသုံးပြုလာကြသည် compressor ၏တည်ဆောက်ပုံသည် refrigeration system ပေါ်တွင်မူတည်ပြီးကွဲပြားခြားနားသွားသည်ပုံတွင်ပြထားသော compressor သည်မော်တာဖြင့်လည်ပတ်သော piston အသက်အကျကိုသာလှုပ်ဆောင်ပေးသော single acting ဆလင်ဒါနှစ်ခုကိုအသုံးပြုသော reciprocating compressor ပင်ဖြစ်သည်အေးပြုစနစ် refrigeration system တွင်အသုံးပြုသော compressor များသည်ချောစီများထည့်သွင်းခြင်း lubricating နည်းကို splash lubricating သို့မဟုတ် pressure lubricating နည်းတို့ကိုအသုံးပြုပြီးထည့်သွင်းကြသည် splash lubricating တွင်ချောစီများကို connecting rod နှင့် bearing ကတ်တို့အနီးအနားတွင်ရှိသော rotating diaper ဖြင့်ချောစီများကိုဆလင်ဒါနှင့် piston အတွင်းသို့တုပ်လိမ်းပေးခြင်းဖြစ်သည် rotating diaper လည်ပတ်တိုင်းချောစီများကိုဆလင်ဒါနှင့် piston များအတွင်းသို့ပတ်ဖြန်းပေးလိမ့်မည်ဖြစ်သည် pressure lubrication ဆိုသည်မှာချောစီများကိုပန့်အတွင်းရှိအဓိကအစိတ်အပိုင်းများသို့ရောက်အောင်တွန်းပို့ပေးသောစနစ်ဖြစ်သည်ချောစီများသည်ပန့်အတွင်းသို့မဝင်ခင်တွင်ချောစီများကိုစစ်ပေးသောစကာ
ဝိုင်းဖေတာအတွင်းသို့ဝင်ရောက်ပြီးမှပန့်အတွင်းသို့ဝင်ရောက်ပြီးပန့်အတွင်းမှချောစီများကိုပြန်လဲပတ်စေပြီးပြန်အသုံးချမည်ဖြစ်သည်ထို့ကြောင့်ဝိုင်းဖေတာကိုမကြာခဏလဲပေးခြင်းဖြင့်ချောစီ၏အသုံးပြုနိုင်သောသက်တမ်းသည်လည်းပိုမိုမြင့်တက်လာမည်ဖြစ်သည် pressure lubrication တွင်ချောစီများကိုပန့်၏အရေးကြီးသောနေရာများသို့ရောက်ရှိအောင်ဝိုင်းပန့်ဖြင့်သွင်းပို့သောကြောင့် splash lubricating မှကဲ့သို့ချောစီ၏ဆေးပြစ်မှု viscosity သည်အရေးကြီးသောအချက်တစ်ခုဖြင့်မပါဝင်ပေအေးပြုစနစ်တွင်အသုံးပြုသော compressor refrigeration compressor များတွင်လွယ်ကူစွာစီးဆင်းနိုင်ခြင်း low power point နှင့်ဖယောင်းပါဝင်မှုနှုန်းနည်းခြင်း low watt content ဖြစ်သောချောစီ lubricant များကိုအသုံးပြုခြင်းဖြင့် compressor မှချောစီများအလွယ်တကူထွက်သွားနိုင်ပြီး evaporator တွင်ချောစီများပစ်ခဲခြင်းမဖြစ်ပေါ်တော့ပေ splash lubrication ကိုတော့ compressor ၏ crankcase ထဲတွင်ချောစီ lubricant များတင်းသလောက်ရှိသောသေးငယ်သော compressor များတွင်အသုံးပြုရန်သင့်တော်သည်မြန်နှုန်းမြင့်သော compressor high speed compressor သို့မဟုတ်စွမ်းဆောင်ရည်မြင့်သော compressor large capacity compressor များတွင် pressure lubrication system ကိုအသုံးပြုကြသည်အေးပြုဓာတ်ငွေ့အသုံးပြုသော compressor refrigeration compressor စတင်လည်ပတ်လိုက်သည်နှင့် compressor ၏ crankcase တွင်ဖိအားများရုတ်တရက်လျော့ကျခြင်းသည်အေးပြုဓာတ်ငွေ့ refrigerant gas များချောစီ lubricant သို့မဟုတ်အေးပြုဓာတ်ငွေ့အလျော့အနှော refrigerant mixture များမှထွက်ခွာသွားသောကြောင့်ဖြစ်သည်ချောစီ lubricant များ refrigeration compressor ၏ crankcase အတွင်းအမြုပ်များထခြင်းသည်အေးပြုဓာတ်ငွေ့ refrigerant gas များသည်ချောစီ lubricant တွင်ရှိသော lube oil များကိုစုပွက်စေသောကြောင့်ဖြစ်သည် lube oil ဆိုသည်မှာရေနံမှထုတ်လုပ်ရရှိသောချောစီတစ်မျိုးဖြစ်သည်အလုံပိတ်ထားသော refrigeration compressor ၏ ချောစီများစုသည့်နေရာ sump တွင်ချောစီ lubricant များမှအေးပြုဓာတ်ငွေ့ refrigerant gas များကိုစုပ်ယူခြင်းကိုလျော့ကျစေရန်အတွက်ချောစီ lubricant များကို sump အတွင်းအပူပေးခြင်းပြုလုပ်လာကြသည်compressor စတင်လည်ပတ်လိုက်သည်နှင့် refrigeration compressor အတွင်းတွင်လိုအပ်သည့်ထက်ချောစီများအမြုပ်ထခြင်း excessive foaming ဖြစ်ခြင်းသည်ချောစီထည့်ခြင်းနည်းစနစ်မမှန်သောကြောင့်ဖြစ်နိုင်သည် refrigeration compressor အတွင်းတွင်ရှိသောချောစီပမာဏ lubricant oil level ကိုတိကျစွာရရှိလိုပါကcompressor အားအချိန်အတိုင်းအတာတစ်ခုအထိလှည့်ပတ်စေပြီးသောအခါတွင်တိုင်းတာလျှင်တိကျသော lubricant oil level ကိုရရှိနိုင်မည်ဖြစ်သည်အေးပြုဓာတ်ငွေ့ refrigerant gas များသည်ချောစီ lubricant များမှခွဲထွက်သွားစေရန်အချိန်တစ်ခုအထိစောင့်စားရန်လိုအပ်သည်compressor အတွင်းသို့ဝင်ရောက်လာသောအေးပြုဓာတ်ငွေ့ refrigerant gas များသည်အရည်မှအငွေ့အဖြစ်သို့အပြီးတိုင်ပြောင်းလဲသွားသော်လည်းအပူများကို
ထပ်မံစုပ်ယူနေသောအငွေ့ superheated vapor များဖြစ်ရန်လိုအပ်သည် thermostatic expansion ဘာကိုကောင်းစွာချိန်ညှိခြင်းမရှိခြင်းသည် refrigeration compressor များတွင် compressor ၏စုပ်ယူသောအချမ်း suction side အတွင်းသို့အအေးပြုဓာတ်ငွေ့အရည် liquid refrigerant များဝင်ရောက်နိုင်ခြေရှိသည် flapper ဘားကို refrigeration compressor ၏အထွက်ဘား discharge ဘားတွင်အသုံးပြုခြင်းသည်အအေးပြုဓာတ်ငွေ့အရည် refrigerant liquid အလျော်အနှောဖြစ်သော liquid ဆလပ်များကိုဖယ်ထုတ်ပေးရန်အတွက်ဖြစ်သည် တချို့ refrigeration system များတွင် compressor ၏စုပ်ယူသောလိုင်း suction line တွင်အအေးပြုဓာတ်ငွေ့အရည် liquid refrigerant များဝင်ရောက်လာပါကအငွေ့ပျံနိုင်စေရန်အတွက် suction line တွင် liquid separator liquid accumulator economizer နှင့် heat exchanger တို့ကိုတပ်ဆင်လာကြသည်